ကာဇတ်စတန်နိုင်ငံရဲ့ MRT မြို့အနီးမှာခီးတဲ့တင်လေပြတ်ကျမှုအတွင်းသေဆုံးခဲ့ရသူများအတွက်ဒီဇင်ဘာလ28ရက်နေ့ကိုနိုင်ငံရဲ့ဝမ်နဲဘွယ်နေအဖြစ်ကာဇတ်စတန်အစိုးရကကြေညာခဲ့ပါတယ်။ဒီဇင်ဘာလ29ရက်နေ့ကလူပေါင်း68ဦးလိုက်ပါသွားတဲ့ Back Air Forger 1အတွက်လင်းရောင်MRT လေဆိပ်ကနေပြတ်တက်ပြီး10မိနစ်လောက်ကြာမှပဲရေဒါကနေပျောက်ွယ်သွားခဲ့ပြီးဆောက်လုပ်စဲနှစ်ထပ်အိမ်တိမ်ပေါ်ကိုပြတ်ကျသွားခဲ့ရာကြောင့်လေအင်မူပါဝင်လူပေါင်း14ဦးထပ်မံတည်ဆုံးခဲ့ရတာဖြစ်ပါတယ်။ခီးတဲ့80ကျော်ကတော့အသက်ရှင်လူမြောက်ခဲ့ပြီးအဲ့ဒီထဲက49ဦးကတော့ထိခိုက်ဒဏ်ရာများအသေးသေးရရှိခဲ့ကြပါတယ်။အခုကောင်မှာတော့လေရင်ပြတ်ကျရာနေရာတဝိုက်ကိုစုံလမ်းစစ်ဆေးမှုတွေလုပ်ဆောင်နေဆဲဖြစ်ကြောင်းနဲ့လေရင်ရောင်နေပညာပိုင်းဆိုင်ရာချုပ်ရင်းမှုလေရင်မူရဲ့အမားနဲ့ရာသီဥတုနေထားတို့ကြောင့်ပြောကြားခဲ့တာဖြစ်နိုင်တယ်လို့ကာဇတ်စတန်ပြည်ထောင်စုဝန်ကြီးဌာနကသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဘဲလေမှာလင်းပြန်တမ်းမှုမှတ်တမ်းနဲ့ကြိယာများဖြစ်တဲ့ရက်ကော်ဒါများနဲ့လော့ပတ်တို့ကိုတော့ရရှိထားပြီးဖြစ်ပြီးရုရှားနိုင်ငံမော်စကိုမှာရှိတဲ့လေကြောင်းကုမ္ပဏီရုံးချုပ်ကိုလွှဲပြောင်းပြည့်သွားမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။